ထိုင်းနိုင်ငံမှာဖြူထိုင်းပါတီကဥဆောင်ဖွဲ့စည်းမဲ့ညွန့်ပေါင်းအစိုးရအဖွဲ့မှာရာရုကနေထွက်ခွာရမဲ့ဝင်ကြီးချုပ်ပရာယုတ်ချန်ဦးချာရဲ့စစ်တပ်နဲ့ဆက်နွယ်တဲ့ပါတီလဲပါဝင်မယ်လို့အဆိုပါပါတီခေါင်းဆောင်ကဩဂုတ်18ရက်မှာပြောကြားခဲ့ပါတယ်။ဒါကြောင့်ရွေးကောက်ပွဲကျင်းပပြီးစီးခဲ့တာ3လကျော်ကြာမြင့်နေပြီဖြစ်ပေမဲ့လည်းနိုင်ငံရေးအရာအကျဉ်းရိုက်နေတဲ့အခြေအနေဟာပြီးဆုံးပွဲရှိပါတယ်။ဩဂုတ်22ရက်မှာဝင်ကြီးချုပ်တဲ့ရွေးချယ်ရေးအတွက်မဲပေးဖို့စီစဉ်ထားမှုနဲ့အတူပရာယုတ်ရဲ့ United Thai Nation UDN ပါတီဟာဖြူထိုင်းကဖွဲ့စည်းခဲ့တဲ့ပါတီစုံညွန့်ပေါင်းအဖွဲ့အတွင်းကို236နေရာထပ်မံဖြည့်သွင်းပေးသွားမယ်လို့ပြောကြားခဲ့ပါတယ်။ကျွန်တော်တို့ဟာနိုင်ငံကိုတိုးတက်စေချင်တာကြောင့်ဖြူထိုင်းအစိုးရအဖွဲ့မှာ UDN ပါတီပူးပေါင်းပါဝင်သွားမှာပါလို့ UDN ပါတီရဲ့ပြောရေးဆိုခွင့်ရှိသူအက်ဂါရာဒီဝမ်ပီတက်ခရိုကသတင်းထောက်တွေကိုပြောပါရယ်။ဩဂုတ်22ရက်မှာ UDN ဟာဖြူထိုင်းပါတီကအစိုးတင်သွင်းတဲ့ဝင်ကြီးချုပ်ကိုယ်စားလှယ်လောင်းကိုထောက်ခံမဲ့ပေးသွားဖို့အသင့်ပါပဲလို့၎င်းကဆိုပါရယ်။မေလကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာပြုပြင်ပြောင်းလဲရေးဝါရီဖြစ်တဲ့ Move Forward ပါတီဟာလူငယ်တွေနဲ့မျိုးပြဒေသတွေမှာနေထိုင်သူတွေရဲ့ထောက်ခံမှုနဲ့နေရာအများဆုံးအနိုင်ရရှိခဲ့ပါရယ်။ဒါပေမဲ့ Move Forward ပါတီခေါင်းဆောင်ပီတာလင်ဂျာရရက်ဟာတော်ဝင်မိသားစုကိုအကောက်ွဲပေးထားတဲ့ဥပဒေတွေနဲ့စီးပွားရေးလက်ဝဲကြီးအုံမှုတွေကိုပြုပြင်ပြောင်းလဲမယ်လို့ပြောကြားခဲ့တဲ့အတွက်ကွန်ဆာဗေးတစ်အင်အားစုတွေနဲ့ထိတ်တိုက်တွေးခဲ့ပြီး၎င်းရဲ့ဝင်ကြီးချုပ်ဖြစ်ရေးကြိုးပမ်းအားထုတ်မှုဟာအောင်မြင်ခြင်းမရှိခဲ့တာဖြစ်ပါတယ်။ဝင်ကြီးချုပ်ဟောင်းတန်ဆင်ရှင်နာဝဲရဲ့ပါတီဖြစ်တဲ့ဖြူထိုင်းပါတီဟာရွေးကောက်ပွဲမှာဒုတိယနေရာရရှိခဲ့ပြီးလက်ရှိမှာ Move Forward ပါတီမပါဝင်တဲ့ညွန်ပေါင်းအစိုးရဖွဲ့ဖို့ဦးဆောင်ပြုလုပ်နေပါတယ်။UDN အပြင်ရာထူးသက်တမ်းကုံဆုံးတော့မဲ့စစ်တပ်ကြောထောက်နောက်ခံပြုအစိုးရအဖွဲ့မှပါဝင်ခဲ့တဲ့ဘူဂျန်ထိုင်းပါတီဟာပြီးခဲ့တဲ့သတင်းပတ်ကဖြူထိုင်းဦးဆောင်တဲ့ညွန်ပေါင်းအုပ်စုတက်နဲ့လက်တွဲခဲ့ပါတယ်။ဖြူထိုင်းပါတီဟာစီးပွားရေးလုပ်ငန်းရှင်ဖြစ်တဲ့ဆရီထာထာဝီစင်းကိုဝင်ကြီးချုပ်ရာထူးအတွက်အဆိုပြုမှဖြစ်ပြီးဆရီထာဟာဝင်ကြီးချုပ်ရာထူးအတွက်လုံလောက်တဲ့မဲအရေးအတွက်ရရှိလိမ့်မယ်လို့ယုံကြည်ကြောင်းဖြူထိုင်းပါတီကပြောပါတယ်။ဝင်ကြီးချုပ်ဖြစ်လာဖို့အတွက်ဝင်ကြီးချုပ်လောင်တူဟာရွေးကောက်ခံအမတ်ဦးရေ900ရှိတဲ့အောက်လွတ်တော်နဲ့2014ခုနှစ်မေလမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ဖွဲ့စည်းခဲ့တဲ့နိုင်ငံတော်ငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကောင်စီကခန့်အပ်ထားတဲ့အမတ်ဦးရေ250ရှိတဲ့အထက်လွတ်တော်2ရက်ပေါင်းရဲ့ထောက်ခံမှုအများစုရရှိရန်လိုအပ်မှာဖြစ်ပါတယ်။စစ်တပ်အကြီးအကဲဟောင်းဖြစ်တဲ့ပရာယုတ်ကတော့သူဟာနိုင်ငံရေးလောကကနေထွက်ခွာရမယ်လို့ကြေညာခဲ့ပါတယ်။